ဒီကနေ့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 
တော့အမဆိုးရိမ်နေတယ်အမမင်းသားလေးမင်းသမီးလေးတွေကဟိုအမခိုင်းတာလုံးဒါအဆင်ပြေပါမလားဆိုတော့ဟာမျိုးလည်းမရှိတော့ဘူးပေါ့နော်ဆိုတော့အလုတ်ကလည်းအမတိုင်းပွင့်လင်းပြောအမကတော့ကလည်းဆက်ရိုက်နေတော့တိတ်ပြီးတော့အရင်တခြားဟာတွေးဖို့ကမရှိဘူးပေါ့နော်နေရောညောကိုကတော့ပြီးအောင်ရိုက်နေရတယ်ကဲမိဘဘွေးကတော့အမမသုံးသက်ချင်ဘူးပေါ့နော်။ဘာဖြစ်လို့လဲဆိုတော့မနစ်ကတော့အမညကားပါတော့မပါလိုက်ရတဲ့အတွက်ကြောင့်အမပြောသင်ပြောထိုက်တာကိုအမရဲ့အမြင်လေးကိုမေးတဲ့အချိန်မှာဖြေတယ်။ဒီနေ့မှာတော့အမအနေနဲ့ကြတော့ကိုယ်တိုင်က nominee စတဲမှာပါနေတယ်။ nomination ကားအနေနဲ့ကားရောကိုကိုယ်တိုင်ရောအမျိုးသားကလည်းပါနေတဲ့အတွက်အမရဲ့ ethic အရာအမဘာမှဝေဖန်ပိုင်ခွင့်မရှိတော့ဘူးပေါ့နော်။ဆိုတော့အမအနေနဲ့အဲ့ဒါကတော့လုံးဝဟိုသူတို့သဘောသူတို့ဆန္ဒပေါ့။မရဲ့အမှုပညာကလည်းအမသဘောအမဆန္ဒပဲပေါ့ဟာ။အမြင်ကတော့အရင်တိုင်းပါပဲ။မြင်ကလည်းဒီလိုပဲပြရပဲဆိုတော့လေ။ဟုတ်။အခုကဟိုပေါ့ကျွန်တော်ရိုက်ကူးရေးသမားတွေအနေနဲ့ကျွန်တော်ဖန်တီးသူတွေအနေနဲ့အစ်စ်တွေရောထွက်လာတယ်၊လူငယ်တွေရောထွက်လာတယ်။ဒါပေမဲ့ဒီပေးတဲ့ဘုတ်အနေနဲ့ကတော့ကျွန်တော်ထင်တာအရင်တော့ဆန်တိုင်းပဲသွားနေပုံရပါတယ်။ဘာလို့လဲဆိုတော့ဟိုပေါ့လူငယ်တယောက်မှမဝင်သွားဘူးဆိုတော့လေ။ဘာမှစိတ်ထဲမှာမရှိဘူးသို့တော့ဟုတ်ပေါ့တုံးတက်ရမယ်ဆိုရင်တော့သူတို့ပေးတဲ့ပုံစံကအရင်ကပုံစံတိုင်းပဲဖြစ်ပါလိမ့်မယ်